မင်္ဂလာပါလို့ရောက်စီတိုင်းကိုဝမ်းမြောက်စွာနဲ့ကျူစုနှုတ်ခွန်းဆက်ပါလေဖခင်ရဲ့ကောင်းမြတ်ခြင်းဟာကျွန်တော်အားလုံးရဲ့အသက်တာမှာအစဉ်အတိုင်းစီစဉ်လျက်ရှိတယ်ရည်တွက်ရမကုန်နိုင်တဲ့မင်္ဂလာကျေးဇူးကောင်းကြီးအမျိုးမျိုးကျွန်တော်သိမ့်ပိုက်ရယူခံစားရတယ်ပေါ့နော်မိမ္မာတော်မှာဒီကဲ့သို့ဆုယုံပြီးဒီကာလပေါ့နော်ကြီးမြတ်တော်မူသောဖခင်သခင်ကိုကိုးကွယ်ခြင်းချီးမွမ်းခြင်းအမှုရှိသမျှစက္ကပ်ခြင်းအနှံခြင်းစသည်အဖြစ်ပေါ့နော်ဒီဟာအလုံးကတကယ်ဖျားနှစ်သက်တဲ့အချိန်တိုင်းမှာပါဝင်နေကြရတာဖြစ်တယ်ပေါ့နော်ခဏအစီအစဉ်မှာလည်းပါဝင်နိုင်ဖို့ခေါ်ဖိတ်ရရှိတဲ့သင်ယုတ်ဆရာကြီးနဲ့တကွာအသင်းတော်လူကြီးများအသင်းသူအသင်းသားမိသားစုများအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်လို့ရည်တွက်ရမကုန်နိုင်တော့သခင်ဖျားထံကကျေးဇူးကောင်းကြီးမျိုးမျိုးတာ၍သိမ့်ပိုက်ရယူခံစားကြပါစေခဏနှုတ်ကပတ်တော်တွေကနေကျွန်တော်အနေငယ်ပေါ့နော်အာပီဝေငှပွားခြင်းတဲ့အရာလေးရှိတယ်ရေဦးလေးပါကျွန်တော်ကြားဘူးနေကြကျွန်တော်သိဘူးနေကြအကြောင်းအရာလေးတွေတဲကပဲကျွန်တော်ပြန်ပြီးတော့မှမိမိအသက်တာနဲ့ချိန်ဆပြီးတော့မှခွန်အားယူဖို့ပြင်ဆင်ဖို့စက္ကပ်ဖို့အနှံဖို့အကြောင်းတွေနှုတ်ကပတ်တော်ကဖြစ်စေပါလိမ့်မယ်လူနှမျိုးအကြောင်းပြောပြချင်တာဖြစ်တယ်ပေါ့နော်လူနှမျိုးဆိုတဲ့အခါမှာ2ယောက်3တွဲပေါ့နော်အတွဲ3တွဲအကြောင်းလေးနှုတ်ကပတ်တော်တွေကနေကျွန်တော်လေ့လာမယ်ပြီးတဲ့အခါမှာကျွန်တော်ရဲ့ live နဲ့ပေါ့နော်ကိုယ်တိုင်ဆာလံမှာဖော်ပြလို့ပေါ့နော်119 105မှာနှုတ်ကပတ်တော်ဒီကျွန်ုပ်ချီရှင်းမှာမိခွက်ဖြစ်၍ကျွန်ုပ်လမ်းခီကိုလင်းစေပါ၏ဖခင်ရဲ့နှုတ်ကပတ်တော်ဟာကျွန်တော်တို့အမြဲတမ်းကောင်းကြီးဖြစ်တယ်ကျွန်တော်ရဲ့လမ်းခီကိုလင်းစေတယ်ပေါ့နော်နှုတ်ကပတ်တော်မရှိရင်အမှောင်တယ်ရှောက်နေရတော့အသက်တာကဲ့သို့ပင်လင်ဖြစ်တာပေါ့နော်ဒါပေမဲ့ဖခင်ရဲ့အကြည့်စုတော်ဟာတော့အသက်တာအားလုံးမှာကြီးစွာကောင်းကြီးခံစားဖို့ခွင့်ပြင်ဆင်ပေးတယ်ဖခင်နာမပုံကြည်ပါစေတော့ဥစွာပထမဟုတ်ကပါဦးအစကအာဒံနဲ့ဧဝရဲ့သား2ယောက်ဖြစ်တယ်ပေါ့နော်ဂိုင်းနာနဲ့အာဘေလအညီကို2ယောက်အကြောင်းကနေစပြီးတော့မှကျွန်တော်ကြည့်အောင်ပေါ့နော်ဖျားကိုးကွယ်ခြင်းကျွန်တော်ခရိယန်တွေပဲဖျားကိုးကွယ်တာမဟုတ်ဘူးလူတို့များများကိုးကွယ်တယ်ဘာသာတရားပေါင်းတောင်းနဲ့ချီပြီးမှရှိတယ်ဉာဏ်မီတော့ကိုးကွယ်တယ်ဘာမှယဉ်ကျေးမှုမရှိဘူးဆိုတဲ့တောနဲ့ထဲကလူကလည်းကြီးကြီးမားမားမြင်သူကအားထားလိုက်တယ်ကိုးကွယ်လိုက်တယ်စသည်အဖြစ်လူထဲမှာရှိတဲ့ဝိညာဉ်ကဖျားကိုးကွယ်ရမယ်ဆိုတာသိကိုသိနေတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဖျားဖန်ဆင်းတဲ့အခါမှာသူ့ရဲ့ဝိညာဉ်ကိုမှုတ်သွင်းပြီးလူရဲ့လို့ဖြစ်လာတဲ့အခါအတွင်းဝိညာဉ်ကသူလာရနေရာကိုအမြဲတမ်းစာငတ်တာဖြစ်တယ်တောင်းတတာဖြစ်တယ်သခင်ယေရှုအကြောင်းမကြားဘူးတဲ့သူကလည်းဖျားရှာတာပဲလူရိုင်းလို့ထင်တဲ့သူကလည်းသူလည်းကိုးကွယ်မှုသူ့မှာရှိတာပဲပူဇော်တယ်ပသတယ်စသည်အဖြစ်အတွင်းဝိညာဉ်ကနေကိုးကွယ်မှုအမြဲတမ်းရှာဖွေတယ်ပေါ့ကာယိနအာဘေလလည်းဖခင်မိခင်တို့ရဲ့တုန်တင်မှုတွေရှိမယ်လမ်းပြမှုတွေရှိမယ်ကာလအချိန်တန်တဲ့အခါသူတို့ညီကို2ယောက်လုံးလည်းဖျားကိုးကွယ်ဖို့ကာလအချိန်တန်တဲ့အခါသွားရမယ်ဆိုတာသိတယ်ကိုးကွယ်ရမယ်ဆိုတာသိတယ်ဒီခါမှာသူတို့သွားကြတာဖြစ်တယ်ပေါ့နော်ကပ္ပဦးချံခန်းကြီး4တစ်ကနေ73ထိတိုင်အောင်ကျွန်တော်ကြည့်တဲ့အခါမှာပေါ့နော်ကျွန်တော်အားလုံးသိပြီးသားပါထို့နောက်လူအာဒံဒီမယားဧဝနဲ့ဆက်ဆံသဖြင့်ဧဝသည်ပရိသေရီယူ၍ကာယိနကိုဖွားမြင်လျင်ထာဝရဘုရား၏လူကိုငါရပြီဟုဆိုလေ၏တဖန်သူညီအာဘီလကိုဖွားမြင်၏အာဘီလကသူထိန်ဖြစ်၏ကာယိနကလေလုတ်သောသူဖြစ်၏အချိန်စေ့သောအခါကာယိနသည်ထာဝရဘုရားထံပူဇော်သက်ခါဖို့မြေသီးနှံကိုဆောင်ခဲ့၏အာဘေလသည်လည်းမိမိသိုးစုတွင်အူးဖွာသောသားအချို့နှင့်သိုးစီဥကိုဆောင်ခဲ့၏ထာဝရဘုရားသည်အာဘေလနှင့်သူ၏ပူဇော်သက်ခါကိုပမာဏပြုတော်မူ၏ကာယိနနှင့်သူ၏ပူဇော်သက်ခါကိုပမာဏပြုတော်မမူထို့ကြောင့်ကာယိနသည်အလွန်စိတ်ဆိုး၍အမျက်ထွက်လေ၏ညီကိုအရင်နေအချိန်စီးတဲ့အခါဖျားကိုးကွယ်ဖို့လာတာသူတို့အစည်းအဝါးလုပ်ဖို့လာတာမဟုတ်ဘူးသူတို့ပြန်ဆိုင်မှုလာတာမဟုတ်ဘူးသူတို့မှာရှိတဲ့အာရင်ခွန်အားညံစွမ်းနဲ့ဖျားကိုးကွယ်ဖို့ညီကို2ယောက်လာတယ်ကာယိနသူကအသေးအနှံစိုက်ပျိုးရေးသမားအမေအချိန်တန်တဲ့အခါမှာသူကဘာနဲ့လာလဲဆိုတဲ့အခါသူရဲ့အသေးအနှံနဲ့သူလာတာဖြစ်တယ်ကိုးကွယ်ရမယ်ဆိုတာ
တိခတဲ့ကဘလို့ကိုးကွယ်ရမလဲဆိုတဲ့အကြောင်းအရာလဲသူသိနှင်ပြီးသားဖြစ်ပါလိမ့်မယ်မိဘတွေသင်ကြားထားတာရှိပါလိမ့်မယ်ဒါပေမဲ့သူကဘာလဲဆိုတော့ငါကစိုက်ပျိုးရေးသမားပဲအဲ့တော့ငါရှိတဲ့အရာနဲ့ငါကိုးကွယ်မယ်အကောင်းဆုံးအသီးနှံတွေယူပြီးတော့မှကိုးကွယ်မယ်အာဘီလရဲ့မွေးမြူထားတဲ့အရာဘာမှယူစရာမလိုဘူးမမှန်နဲ့လည်းရှိမှာပေါ့ကိုရှိတာနဲ့ကိုလောက်တာနဲ့ကိုအကောင်းဆုံးပူဇော်မယ်ပပမယ်ဆိုပြီးလာတာမကောင်းတဲ့အသီးနှံတွေနဲ့လာတာမဟုတ်ပါဘူးဖြစ်တယ်လို့ပူဇော်ဖို့လာတာလည်းမဟုတ်ပါဘူးအကောင်းဆုံးဖယားကိုပူဇော်တက်ကပြုမယ်ပြောမဆိုဖယားကိုးကွယ်ဖို့လာတာအကောင်းဆုံးပြင်ဆင်ပြီးလာတယ်သူ့ဘိုင်းကအကောင်းဆုံးပြင်ဆင်ပေးမယ်ဖယားဘက်ကကြည့်တဲ့အခါမှာသူလိုချင်တဲ့အရာမဟုတ်သူတောင်းတဲ့အရာမဟုတ်ဘူးသူဖြစ်စေချင်တဲ့ပုံစံမဟုတ်ဘူးကိုင်းနာကသူ့ရဲ့ဇာတိပဂတိစိတ်နဲ့အကောင်းဆုံးလာပူဇော်တာဖြစ်တယ်ဖယားအလိုတော်နဲ့အညီကိုးကွယ်ဖို့သူရောက်လာတာမဟုတ်ဘူးကျောင်းလဲဆင်ခြင်မှုရှိတယ်ပေါ့နော်ကိုယ့်ရဲ့တည်ခြင်းကိုယ့်ရဲ့တတ်ခြင်းတွေအမျိုးမျိုးရှိလိမ့်မယ်နားလေသဘောပေါက်မှုတွေအမျိုးမျိုးရှိလိမ့်မယ်ကျွမ်းကျင်တာတွေသိတာတွေများစွာရှိလိမ့်မယ်ကောင်းပါတယ်သို့တော်လည်းဖယားသခင်ရှိသွားတဲ့အခါမှာကိုကအကောင်းဆုံးလှုပ်ဆောင်မယ်ဆိုတာထက်ဖယားအလိုတော်နဲ့အညီဆောင်ညင်းနိုင်မှုဖျားရှင်သူကောင်းချီးပေးပါစေဖယားစိတ်တော်နဲ့ထိတွေ့ဖို့ရန်ဖယားအလိုရှိတဲ့အရာကဘာလဲကိုအကောင်းဆုံးလှုပ်တိုင်းအရာထင်တာတော့မဟုတ်ဘူးကိုအကောင်းဆုံးလှုပ်တိုင်းလဲဖယားလက်ခံတာမဟုတ်ဘူးသူ့အလိုတော်နဲ့အညီသူ့ရှိသွားမှသူကလက်ခံတာဖြစ်တယ်ကိုပိုင်ကနေဆင်ញင်ပေးစရာအများကြီးရှိမှာပေါ့ကာအိနာနေငါခွန်အားငါရဲ့ကြိုးစားမှုငါရဲ့လှုပ်ဆောင်မှုဒါနဲ့ငါဖျားရှိသွားတယ်အဲ့ဒါဖျားလက်မခံတာလုံးဝကျိုးနွန်တဲ့နှလုံးသားနဲ့သွားနိုင်ဖို့ရလိုအပ်ပါတယ်ဒီမှာဖျားရှင်ကအလိုတော်နဲ့အညီကိုးကွယ်နိုင်ဖို့ရန်အတွက်သွေးဆောင်မှုသူ့မှာရှိပြီးသားဒါပေမဲ့သူအဲ့ဒါကိုညှင်းဆန်တာဖြစ်တယ်ဖယားရဲ့ဩတ္တပကာလမှာလဲဩတ္တပစိတ်အပြင်ဖယားကသွန်သင်တာဖြစ်တယ်ဒါပေမဲ့သူဩတ္တပကသွန်သင်တဲ့အရာကိုလဲသူကညှင်းဆန်တာသူကမှလဲဆိုတော့ငါအကောင်းဆုံးဒါပါလဲဆိုကိုယ့်ရဲ့အကျင့်သီလနဲ့သွားမယ်လို့ကြိုးစားတာကောင်းတဲ့အကျင့်ကမကောင်းဘူးလားကောင်းပါတယ်ဒါမဲ့ဘုရားသခင်ရှိမှကျွန်တော်တို့အကောင်းဆုံးသောအကျင့်သီလကအဝတ်ဆုပ်ကဲ့သို့ဖြစ်တယ်ဘုရားလက်မခံသူ့အလိုတော်အတိုင်းပူဇော်နိုင်မှုသူ့ရဲ့အကြံစီတော်ထဲမှာအနံ့နိုင်မှုသူ့အလိုတော်ထဲမှာကိုးကွယ်ချီးမွမ်းနိုင်မှုဘုရားအလိုရှိတာအမှန်တကယ်ပဲဟုတ်တယ်ဒီခါမှာကာအိနအကောင်းဆုံးကြိုးစားအားထုတ်ပေမဲ့အရာမထင်ခဲ့ဘူးအာဘေလကတော့ဖယားအလိုတော်နဲ့အညီဖယားကိုးကွယ်နိုင်တယ်ရစ်ပူဇော်ပြီးမှသူကိုးကွယ်ခဲ့တယ်နားမလည်တဲ့သူတွေကတော့ဗာပြောလဲဆိုတော့သူတို့ဖယားလည်းသူကြီးကြိုက်တယ်အစသည်အပြင်ဖြစ်တင်ဝေဖန်တာတွေရှိတယ်ပေါ့နော်သူဖြစ်ကြောမြန်မာပြည်မှာနေတော့ဒါတွေပူကြတာပေါ့နော်သူတို့ဖယားသူကြီးကြိုက်တယ်တရားတွေကိုတတ်တယ်နှုတ်ဖယားမှာဖယားနိယာမတရားရှိပြီးသားသူ့ရှိသွားတဲ့အခါမှာသူ့ရဲ့အလိုတော်ကနောက်လာမယ့်အရာတွေအတွက်ပုံရိပ်လည်းဟုတ်တယ်ယေရှုခရစ်တော်ကိုပုံရိပ်အဖြစ်ဖော်ပြနေတဲ့အရာလည်းဖြစ်တယ်အသွေးတော်အဖြစ်ပဲအဖခမည်းတော်ရှိသွားလို့ရမယ်ဆိုတဲ့အရာတွေအစောပိုင်းကာလတွေကဖော်ညွှန်းပြီးသားဖြစ်တယ်အဲ့တော့ခဏကျွန်တော်တို့ရောက်စီတိုင်းရဲ့အသက်တာမှာဖယားကိုးကွယ်ပေမဲ့ဇာတိစိတ်နဲ့ကိုးကွယ်လို့တော့မရဘူးလုံးဝ spiritual နှိမ်ချတဲ့အသက်တာဖယားအလိုတော်ကိုရှာတဲ့အသက်တာကျိုးနွန်တဲ့အသက်တာဖယားရှိရောက်တဲ့အခါမှာအလုံးဒူးထောက်လက်မြောက်တာပဲဖယားသခင်ရှိမှတော့ဒူးမထောက်လက်မမြောက်လို့တော့မရဘူးအရှုံးပေးရတယ်ကိုရောသားလျင်ဘယင်ကိုရောသားလျင်အရှင်
ကိုရောသားလျင်ဖယားပါလို့ဝန်ခံပြီးဒီကာလကိုတော့အလိုတော်နဲ့အညီကိုးကွယ်နိုင်မှုကျွန်တော်ကိုလမ်းပြပါကျမကိုလမ်းပြပါဆိုပြီးဖယားကနီးအမျိုးမျိုးအဖြစ်အရာခတ်သိမ်းအဖြစ်ကျွန်တော်ကိုလမ်းပြပေးတယ်။တွင်သင်ပေးတယ်။တန်ရှင်တော်ဝိညာဉ်တော်အဖြစ်ကျွန်တော်တို့ကိုအမြဲတမ်းမိမောင်းထိုးပေးတယ်။အဲ့ဒီအရာကိုကျွန်တော်မာနတွေရှိမယ်ဆိုခွာချပြီးတော့မှယူသေးခြင်းနှိမ့်ချခြင်းနဲ့ကြီးမြတ်တဲ့ဘုရားသခင်ရဲ့အလိုတော်နဲ့အညီကိုးကွယ်ဖို့ရန်ဟုတ်ပါတယ်။အာဘေလကတော့အကောင်းဆုံးပူဇော်ဆက်တာနိုင်ခဲ့။ကာဣနကမြေကထွက်တဲ့အသေးအနှံပြောမယ်ဆိုမြေကကြိမ်ချင်းခံထားတာဖြစ်တယ်။စူးပင်အမျိုးမျိုးကိုပေးထားတာဖြစ်တယ်။မြေကြီးကြိမ်ချင်းခံထားရပြီ။အဲ့ဒီမြေကထွက်တဲ့အသေးအနှံအဖြစ်လာပူဇော်တဲ့အရာဘုရားမျက်နှာသာပြီးခြင်းမခံရဘူး။ဒါကြောင့်ယောမ7မှာဆိုလို့ရှိရင်တော့ဘုရားကိုပူဇော်တဲ့အခါမှာပေါ့နော်အသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဘုရားသခင်နှစ်သက်တော်မူပွဲသောလက္ခဏာနဲ့ပြည့်စုံသောရစ်လို့ပြောတာပေါ့။ဒါကြောင့်အသက်ရှင်တဲ့လက္ခဏာရှိနေဖို့ဘုရားကိုယ်ွယ်တဲ့ဘုရားကိုပူဇော်တဲ့အရာမှာတန်ရှင်းခြင်းရှိနေဖို့ဘုရားနှစ်သက်ရလား။ကိုင်းတာကအဲ့ဒါသိမစင်စားဘူး။ဘုရားနှစ်သက်တာမနှစ်သက်တာအရေးမကြီးဘူးငါနှစ်သက်ဖို့အရေးကြီးတယ်။သူ့ပုံစံနဲ့ဘုရားသွားကိုးကွယ်တာ။ဘုရားလိုချင်တဲ့အနေထားတဲ့မှာပုံသွင်းမခံဘူး။ကျွန်တော်တခြင်းလေးတခုအမြဲတမ်းဆိုတာဟလိုတော်ရှိရာယူတော်မူပါဘုတော်ရှင်အိုထိန်ကျွန်တော်အိုမြေကိုရောအလိုရှိသည့်အတိုင်းပုံသွင်းပါသူကအိုဒိန်နေကျွန်တော်အိုးမြေပါပြောလို့မရဘူးကျွန်တော်ဝန်ခံဖို့ပဲရှိတာကိုရောအလှဆုံးပုံသွင်းပေးပါမာနေတာတွေရှိလဲချိုးပြလိုက်ပါအတင့်တဲဆုံးကိုရောပြင်ဆင်ပေးပါလို့ဝန်ခံပြီးတော့မှဖယားအလိုတော်ထဲမှာဖယားလိုချင်တဲ့ပုံစံထဲမှာဖယားသခင်မျှော်လင့်တဲ့ထဲမှာအသက်ရှင်ခြင်းလက္ခဏာတန်ရှင်းခြင်းလက္ခဏာဖယားနှစ်သက်တော်မူသောလက္ခဏာနဲ့ပြည့်စုံတဲ့ရစ်ကိုပူဇော်ဖို့ဖြစ်တယ်ဒီမှာတော့ကာဣနကဘာသာရေးပုံစံနဲ့ဖယားရှင်ရှိသွားတာဖြစ်တယ်ဒီအချိန်ရောက်ရင်ဒါလုပ်ရမယ်ဖယားကြိုက်တာမကြိုက်တာမလို့ဒီအချိန်နော်ဣသရေလလူတွေလည်းအပြဿနာပဲပွဲတွေအကုန်ကျွမ်းကျင်တာအကုန်လဲလောက်တာဒါပေမဲ့ဖယားကနားကြီးတယ်ကွာလို့ပြောရတဲ့အထီးပေါ့နော်ဖယားစကားနားမထောင်ပဲနဲ့အချိန်တိုင်းဖယားကိုးကွယ်တာဖယားရှိရောက်လာတာဝဲဆိုလို့ရှိရင်လည်းအစီအစဉ်တကြကောင်းကောင်းလေးလုပ်တတ်တယ်အမားမခံဘူးတေချာလုပ်တယ်ဒါပေမဲ့ဖယားကလက်မခံဘူးဘာကြောင့်လဲစကားနားထောင်ခြင်းမပါတဲ့ပူဇော်ခြင်းဖြစ်တယ်စကားနားထောင်ခြင်းမပါတဲ့ကိုးကွယ်ခြင်းဖြစ်တဲ့အခါမှာဣသရေလလူတွေလည်းဖယားကအချင်းချင်းဆွဆုံးမရတယ်ပေါ့နော်ခဏကျွန်မရောက်စီတိုင်းအသက်တာမှာဖယားမျက်မှောက်တော်သွားတဲ့အခါတိုင်းဖယားရဲ့အလိုတော်ကပါလေဖယားရဲ့စကားတော်ကိုနားထောင်ခြင်းဖယားကိုဝန်ခံခြင်းရှိသည်သာမကအလိုတော်နဲ့အညီနှုတ်ကပတ်တော်နဲ့အညီဖယားကိုအမြဲတမ်းအကောင်းဆုံးပူဇော်နိုင်မှုအဆုံးဆိုရသောမိမိရဲ့အသက်တာကိုရစ်ကောင်ပြုပြီးသည့်ကာလကိုးကွယ်နိုင်မှုဖျားရှင်သူကောင်းချီးပေးပါစေကိုယ့်သက်တာကိုရစ်ကောင်ဖြစ်ဆက်ကပ်လိုက်ပါကိုရောလက်တော်ထဲမှာအနှံလိုက်ပါပေးလိုက်ပါဖယားနှစ်သက်တဲ့အခါမှာဖယားမျက်နှာသာပေးခြင်းခံစားရတယ်ဖယားလက်ခံတယ်ကိုးကွယ်ခြင်းပေါ်မှာဖယားဘုန်းတော်ထင်ရှားတာအမှန်တကယ်ပဲဟုတ်ပါတယ်ယောမ10ထဲမှာကြည့်တဲ့အခါမှာပေါ့နော်စိတ်အားကြီးခြင်းသက်သက်နဲ့ကိုးကွယ်တဲ့အရာလည်းတွေ့ရတယ်ပေါ့နော်ယောမ10ငယ်1ကနေ4မှာယောမ10 1ကနေ4မှာညီအကိုတို့ဣသရေလလူတို့သည်ကယ်တင်တော်မူခြင်းသို့ရောက်စေခြင်းဟာငါ၏စေတနာအလိုရှိ၍ဖယားသခင်ကိုဆုတောင်းလေရှိ၏ထိုသူတို့သည်မှန်သောပညာမရှိတော်လဲဖယားသခင်ဘက်၌စိတ်အားကြီးသည်ဟုသူတို့အဖို့ငါသက်သေခံ၏ထိုသူတို့သည်ဖယားသခင်၏ဖြောင့်မတ်ခြင်းတရားကိုမသိဘဲကိုဖြောင့်မတ်ခြင်းကိုတည်စေခြင်းကရှာကြံသောကြောင့်ဖယားသခင်၏ဖြောင့်မတ်ခြင်းတရားကိုဝန်မခံကြယုံကြည်သောသူအပေါင်းတို့သည်ဖြောင့်မတ်ရာသို့ရောက်မည်အကြောင်းပညတ်တရားသည်ခရစ်တော်အားဖြင့်ဆုံးလင်ခြင်းရှိ
ဒီမှာတော့ဖယားကိုးကွယ်မှုရှိတယ်စေတနာစိတ်တည်လည်းရှိတယ်ဆုတောင်းတယ်မှန်သောပညာမရှိပေမဲ့တဲ့ဖယားဘက်မှာစိတ်အားကြီးသည်စိတ်အားထက်သန်စွာနဲ့ဖယားကိုကိုးကွယ်တယ်အငယ်သုံးမှာထိုသူတို့သည်ဖယားသခင်ဖြောင့်မတ်ခြင်းတရားကိုမသိပဲဖျားဖြောင့်မတ်ခြင်းမသိတဲ့ကကိုဖြောင့်မတ်ခြင်းနဲ့သွားတာဖြစ်တယ်အဓိကဘာငါစလိမတော့ဘူးအရင်မတော့ဘူးဖဲမရဘူးသူများမရမပြတ်မှာဘူးကိုကောင်းမှုကုသိုလ်နဲ့ဘုရားရှိကျွန်တော်သွားချင်တာခုနပြောတဲ့အချက်တွေကကောင်းတယ်ဘုရားသားသမီးတွေမှာဒါတွေရှိရမှာဖြစ်တယ်ဒါပေမဲ့ဘုရားရှိသွားတဲ့အခါမှာအဲ့ဒါနဲ့သွားလို့တော့မရဘူးကိုဖြောင့်မတ်ခြင်းနဲ့သွားလို့မရဘူးဘာကြောင့်လဲကိုဖြောင့်မတ်ခြင်းကမပြည့်စုံဘူးဘုရားလက်မခံဘူးကာယနာပူဇော်တက္ကကဲ့သို့ဖြစ်တယ်သခင်ဘုရားရဲ့ဖြောင့်မတ်ခြင်းယေရှုခရစ်တော်ရဲ့ဖြောင့်မတ်ခြင်းကိုကျွန်တော်အသက်တာကိုပေးတဲ့အရာကိုကောင်းကောင်းသဘောပေါက်နားလည်ပြီးဒီကာလခရစ်တော်ပေးတဲ့ဖြောင့်မတ်ခြင်းကိုဝန်ခံပြီးဒီကာလအဲ့ဒီဖြောင့်မတ်ခြင်းနဲ့အတူဘုရားကိုယ်ဝယ်ဖို့ဖြစ်တယ်ကျွန်တော်အသင်းတော်မှာကျွန်တော်အမြဲတမ်းမေးတယ်ပေါ့နော်တဒန်းပေါ့နော်အတိုင်းလေး9တန်းရှိတယ်တဒန်းစီအမြဲတမ်းမေးတယ်ဘယ်မှာထိုင်နေသူတွေဖြောင့်မတ်လားသူတို့ဖြေရခက်တယ်နော်နှစ်ယောက်သုံးယောက်ကတော့မဖြောင့်မတ်ဘူးဆိုတာလက်ပြပြီမဖြောင့်မတ်တဲ့သူလက်ပြပါနောက်တဒန်းစီပြီးတော့5ယောက်လောက်ရှိတယ်သူတို့ကဘာပေတံနဲ့တိုင်းလဲဆိုတော့ကိုယ့်အကျင့်နဲ့ကိုပေတံနဲ့ပြန်တိုင်းတဲ့အခါမှာကိုမဖြောင့်မတ်ဘူးလို့သူတို့ကအဲ့လိုတွက်တာဖျားပြီးတဲ့ဖြောင့်မတ်ခြင်းကိုခံယူပြီးတဲ့သူတယောက်ရဲ့အသက်တာယေရှုခရစ်တော်အပြင်ခံစားရတဲ့အဲ့ဒီဖြောင့်မတ်ခြင်းကိုခံစားတဲ့သူရဲ့အသက်တာကယေရှုခရစ်တော်ကြောင့်ကျွန်တော်ဖြောင့်မတ်ပါတယ်လို့သူတို့ကအဲ့လိုလက်ပြလာတာဒီနေ့ကျွန်တော်တယောက်စီတိုင်းရဲ့အသက်တာမှာတော့ကျွန်တော်တို့ကတစ်ခါလေဖြောင့်မတ်လာလို့မင်းကိုယ့်ရဲ့အားနည်းချက်တွေသွားပတ်စဉ်းစားတော့တာပေါ့နော်အဲ့ဒီဟာအလုံးမဖြစ်ဘူးဒီတိုင်းပဲတွားနေမှာဒါပေမဲ့ကျွန်တော်တို့ရဲ့အားနည်းချက်ထဲမှာခရစ်တော်ရဲ့အားရှိခြင်းကဝင်ရောက်နေရာယူလာတာဖြစ်တယ်ကျွန်တော်မတက်ဆွမ်းနိုင်ခြင်းထဲမှာခရစ်တော်ရဲ့တက်ဆွမ်းနိုင်ခြင်းကဝင်ရောက်နေရာယူလာတာဖြစ်တယ်ခရစ်တော်ကြောင့်တမလွန်မှာကျွန်တော်ထာဝရအသက်ကိုရတာဖြစ်တယ်ကိုယ့်ရဲ့ဖြောင့်မတ်ခြင်းတွေကတော့ငရဲရတော့ရှည်သွားရမှာနော်ယေရှုခရစ်တော်ကြောင့်အရာရာကလွတ်မြောက်တယ်ဒါကြောင့်လူလောကခေတ္တကျွန်တော်အသက်ရှင်တဲ့အခါမှာပင်လင်ဖြောင့်မတ်သလားဆိုကျွန်တော်တရင်နုလာမေးလဲကျွန်တော်ဖြောင့်မတ်တယ်ဝန်ခံတယ်ကျွန်တော်မေးတတ်တဲ့မေးခွန်းရှိတယ်အပြစ်သားလားဖယားသားလားစဉ်းစားဒါပေမဲ့နောက်ပိုင်းတော့သိလာပြီအပြစ်သားဆိုတာဘယ်သူမှမဝန်ခံတော့ဘူးဘယ်သူလဲဆိုကျွန်တော်ဖယားသားပါကျမဖယားသားပါဝန်ခံလာတယ်အပြစ်သားသွားရမှာငရဲဖယားသားသွားရမှာထာဝရကောင်းကင်ဘုံဒါကြောင့်ကျွန်တော်ဝန်ခံခြင်းတည်ပြီလေခရစ်တော်ကကျွန်တော်တို့ကိုသူ့သားဖြစ်ဖို့အကုန်လုပ်ခဲ့ပေးပြီကျွန်တော်လည်းဝန်ခံပြီးပြီဒါပေမဲ့ကိုအပြစ်သားလို့ထပ်ပြောနေဘုရားရှင်ဝမ်းနေပါလေကျွန်တော်ဟာဖယားသားဖြစ်ပြီးအပြစ်သားဘဝကလွတ်မြောက်ပြီးဖြောင့်မတ်သောသူအဖြစ်ဘုရားချီးမြှောက်ပေးတယ်ရှင်ဘရင်မျိုးယေဘရဟိမျိုးမင်းစည်းစိမ်ရှိတဲ့သူတွေဖြစ်တယ်ပိုင်ထိုက်တော်မူသောအပေါင်းအသင်းဖြစ်တယ်တန့်ရှင်းတဲ့လူမျိုးတော်ဖြစ်တယ်ဘသူအဖြစ်လဲယေရှုခရစ်တော်အဖြစ်ဒါကြောင့်ဘုရားရှင်ရှိကျွန်တော်သွားတဲ့အခါမှာကိုဘသူလဲကိုရဲ့ဖြောင့်မတ်ခြင်းနဲ့သွားနေတဲ့၍တော့အစဉ်ပြေမှာမဟုတ်ဖယားဂျေဇုကိုသိပြီးသည့်ကာလကိုရောရဲ့ဖြောင့်မတ်ခြင်းနဲ့သွားဖို့ဖြစ်တယ်ထိုသူတို့သည်ဖယားသခင်ဖြောင့်မတ်ခြင်းတရားကိုမသိဘဲကိုဖြောင့်မတ်ခြင်းကိုတည်စေခြင်းကရှာကြံသောကြောင့်ဖယားသခင်ဖြောင့်မတ်ခြင်းတရားကိုဝန်မခံကြခရစ်တော်အဖင်ခံစားရတဲ့ဖြောင့်မတ်ခြင်းကိုမဝန်ခံပဲကိုယ့်ရဲ့ဖြောင့်မတ်ခြင်းကိုပဲရှာကြံနေတဲ့၍ဖယားမျက်မှောက်တော်ထဲမှာကိုယ်ခွင့်မှုကမရောက်ဘူးဖြစ်တယ်ယုံကြည်သောသူအပေါင်းတို့သည်ဖြောင့်မတ်ရာသို့ရောက်မိအကြောင်းပညတ်တရားသည်ခရစ်တော်အဖင်ဆုံးလင်းခြင်းရှိပညတ်တရားကကျွန်တော်တို့အဖင်တော့ဘယ်တော့မှဆုံးလင်းမှာမဟုတ်ဘူးကျွန်တော်တို့ကချိုးဖောက်တဲ့အဖွဲ့တွေဖြစ်တယ်တော့မိခွန်းလေးတစ်ခုလောက်မေးချင်တယ်ပေါ့နော်အနေလေးအားလုံးလည်းပါဝင်လို့ရအောင်ကျွန်တော်တို့အမိုက်မပုံရဆိုတဲ့ဆိုင်းဘုတ်မြင်မှုပါသလားမြင်မှုလားဟုတ်ပဲဖွဲ့မြင်မှုလားဘာလို့အဆိုင်မို့တတ်တာလဲဖြည့်ပေးပါအောင်ဖြည့်ချင်လေးအမိုက်မပုံရလို့ဘာလို့ဆိုင်မို့လောက်ထားတာလဲအမိုက်ပုံလို့ thank you ကျေးဇူးတင်ပါတယ်
မင်းပကံထဲမှာအမိုက်မပုံရရေးတာတွေ့ဘူးလားမတွေ့ဘူးထမင်းပကံထဲဘယ်သူမှအမိုက်မပုံဘူးလေနော်ဒါကြောင့်ပညာတရားဆိုတာလူတွေချိုးဖောက်မှုကနေထွက်လာတယ်နော်လူတွေရဲ့မယက်တည်မှုနိုင်မှုကထွက်လာတာကျွန်တော်တို့များများတွေ့ရတယ်ပုံလိုက်တဲ့အမိုက်ကအမိုက်မပုံရဆိုတဲ့ဆိုင်းမုတ်တော့အုတ်တော့မယ်နည်းနည်းလေးပဲကြံတော့လေနော်ပုံမလားမမေးနဲ့ဒါကြောင့်ပညာတရားကလူအားဖြင့်တော့ကြော်ဖြတ်လို့မရဘူးစုံလင်ခြင်းကဘယ်သူအားဖြင့်လဲဆိုတော့ယေရှုခရစ်တော်အားဖြင့်ပဲစုံလင်တာဖြစ်တယ်ဒါကြောင့်ကျွန်တော်ရဲ့ကြိုးစားအားထုတ်မှုကအရာမရောက်ကျွန်တော်ရဲ့ယုံကြည်ခြင်းကဖခင်ဘုန်းတော်ထင်ရှားဖို့ဖြစ်စေတယ်ယေရှုခရစ်တော်ကိုလုံးဝအုပ်တုံကိုတော်လှုပ်ပေးပြီးခဲ့တဲ့အရာအလုံးကိုလုံးဝအုပ်တုံအနန္တတဲ့အခါဖခင်ဘုန်းတော်ထင်ရှားတယ်ရှောလူပေါလုပေါ့နော်ရှောလူကနေပေါလုဖြစ်သွားတဲ့ရှောလူကဘာသာရေးအရန်စိတ်အားထက်သန်ပါလေ so strong သူနဲ့အသက်အရွယ်ချင်းတူတဲ့သူတွေတောင်သူ့ကိုမရှင်နိုင်ဘူးဘာသာရေးကိုလိကျက်ထားတာတကယ် professional ဘာသာရေးနဲ့ပတ်သက်ကြိုက်တဲ့နေရာဆန်းလို့ရတယ် special လေ့ကျင့်ထားတာသူကသိုံတက်ုံမကဘူးလက်တွေ့သူလောက်တာဘာလုပ်လဲခရစ်ယာန်တွေကိုဖမ်းတယ်ထောင်ချတယ်ညှင်းဆဲတယ်နှိပ်စက်တယ်သူဘလို့သိထားလဲအဲ့ဒါသူဖျားအတွက်အလုံးလုံးနေတာလို့သူသိထားတာနော်လူတွေကိုဖမ်းရအချုပ်ထဲထည့်ရတာ तू ကအရန်ကိုအဲ့မှာဖျားအလုံးလုံးနေတယ် तू ဘာသာရေးအတွက် तू အကြီးကျယ်ဒီလိုပဲဖြစ်ရမယ်ဆိုတဲ့စိတ်အားထက်သန်မှုနဲ့ तू လုံနေတာ तू မသိလိုက်တာကခရစ်တော်ကိုညှင်းဆဲရရောက်နေတယ်ဆိုတာ तू မသိလိုက်တာဓမ္မသက်မြို့သွားရလမ်းမှာဖျားနဲ့တွေ့ရတယ်ဖျားနဲ့တွေ့ရတယ်အဲ့ဒီအခါမှာရှောလူကဘာသာရေးကနေလွတ်ပြီးဝိညာဉ်ရေးတဲ့ကို तू ရောက်သွားတာဖြစ်တယ်ဖျားအမှုကိုစောင့်နေဆိုတာဒီလိုပါလားဆိုတာ तू သိလာတယ် तू လည်းသိတော့မချောင်ဘူးပြောင်းလဲလာတဲ့အခါမှာတမန်တော်တွေသိလက်ခံတာမဟုတ်ကျန်တဲ့လူတွေကလည်းသူ့တွေ့ခတ်ယွန်ကြောက်သိလက်မခံဘူးယေရုရှလင်မြို့သွားရင်လည်းသူ့ကိုတိတ်ပြီးတော့မှနည်းနည်းလေးဝေးဝေးရှောင်ထားတယ် तू စိတ်သက်ကြတဲ့နေ့တွေရှိတယ်နော်လိလာတော့အဲ့ရနေ तू 73နှစ်လောက်ပေါ့နော်တော်တော်လေး तू ရုန်းကန်ရတဲ့အခြေအနေဖြစ်သွားတယ်ဒါပေမဲ့ဖယားရဲ့ကြီးစုတော်အားဖြင့် तू ဖယားရွေးကောက်တော်သူမှန်တဲ့အခါမှာအရင်တုန်းက तू ဘာသာရေးစိတ်အားထက်သန်ခဲ့တာအရင် तू လုပ်ခဲ့တဲ့အရာအလုံးကဘာသာရေးတက်တက်ဆိုတာ तू ကောင်းကောင်းသဘောပေါက်သွားတယ်အခုတော့ဝိညာဉ်ရေးရာနယ်ပယ်ထဲမှာဖယားအမှုကိုနောက်ဆုံး तू အသက်ပေးသည့်တိုင်အောင်အရင်သူများကိုညှင်းဆဲပြီးမှ तू ကညှင်းဆဲခံရတဲ့အခြေအနေကရှင်ပေါလုရဲ့ဒီဒီဇိုင်းလှည့်လည်ခဲ့တဲ့ခရီးစဉ်တွေ၃ချိန်လုံး share တွေပဲတောက်လျှောက် तू သွားခဲ့နောက်ဆုံးယောမမြို့မှာသွားရမယ်ဆိုတာလည်း तू သိတယ်ကော်စောနီနဲ့ကျူဆူမဲ့နေရာတော့မဟုတ်ဘူးဟဲ့မှာ तू အဆုံးသတ်ရမယ်နေရာဒါပေမဲ့လည်း तू ကအဆုံးထိတိုင်အောင်တစ္ဆာရှိစွာနဲ့ तू သွားတယ်ဝင်ရတယ်ဟောပြောတယ် तू သဘောပေါက်သွားတယ်အချိန်ကဘာသာရေးမှာစိတ်အားထက်သန်တဲ့ तू ကပြောင်းလဲသွားတဲ့အခါမှာဝိညာဉ်ရေးရနယ်ပယ်မှာလည်းအရင်စိတ်အားထက်သန်မှုနဲ့ပဲအကောင်းဆုံး तू ထမ်းရွက်သွားတယ်ဆောင်ရွက်သွားတယ်အရင် तू စွမ်းဆောင်ခဲ့တဲ့အရာအလုံးကဖယားအတွက်လုံနေတယ်လို့ तू ထင်ပေမဲ့မဟုတ်ဘူးဘာသာရေးအတွက်ဖြစ်သွားတယ်တကယ်တော့အခုဖယားနဲ့နှစ်ဖူးတွေ့ဒူးတွေ့ तू တွေ့သွားတဲ့အခါမှာတော့သူ့ရဲ့အသက်တာကလုံးဝ changes ပြောင်းလဲသွားတယ် born again လုံးဝအသက်တဖန်ဖြစ်သွားတယ် तू စမ်းစာတဲ့အရင်သိပါတယ်အရန်တက်ပါတယ်နော်ရှောလူရှိကိုသွားလို့ရှိရင်ကိုကကျမ်းပိုက်တစ်ပိုက်ပဲရွတ်အဲ့ဒီကျမ်းပိုက်နောက်ကနေပြီးတော့မှအပိုက်450 तू ထပ်ပြီးရွတ်ပြလိမ့်အဲ့လိုကျွမ်းကျင်တဲ့ပုံကိုနော်ဒါပေမဲ့ဘာသာရေးပဲဖယားဘုံတော့မထင်ရှားတဲ့အပြင်အနှောက်ရှဲပဲဖြစ်တယ်စူးပဲဖြစ်လာတယ်ဒါပေမဲ့ဖယားကလည်းသူ့ကိုမှရွေးကောက်တယ်ဘာကြောင့်လဲအမတန်စိတ်အားထက်သန်တော်သူဖြစ်တယ်တစ်ချက်ပဲဒီဘက်ကိုမျက်နှာလှည့်ပေးလိုက်တာနော်အဲ့ဒီစိတ်အားထက်သန်မှုနဲ့အဲ့ဒီလှုပ်ဆောင်မှုကို spiritual ဘက်ကိုလှည့်ပေးလိုက်တဲ့အခါဒီဘက်မှာလည်းတောက်လျှောက်အင်တိုက်အားတိုင်းနဲ့သူလှုပ်ဆောင်သွားတာတွေ့ရတယ်ဒါကြောင့်ဖယားဘုံဖယားနိုင်ငံတော်အတွက်လှုပ်ဆောင်တဲ့အခါမှာဘာသာရေးထက်ဝိညာဉ်ရေးကိုပို့ပြီးမှအာယုံစိုက်ဖို့ဖယားရဲ့အလိုတော်ကပါလဲဆိုတာ
ရှာဖွေတတ်ဖို့ဖယားရဲ့ဖြောင့်မတ်ခြင်းတရားကိုမဝန်ခံဘဲနဲ့ကိုယ်ဖြောင့်မတ်ခြင်းနဲ့သွားနေသည်တွေကတော့အစင်မပြေဘူးဖယားရဲ့ဖြောင့်မတ်ခြင်းကိုဝန်ခံလျက်လှမ်းနိုင်ဖို့ဖြစ်တယ်။ကြောင့်ပြင်းနေတဲ့ပြည်လံအလုံးအတွက်ခရစ်တော်အဖျင်သာပြည့်ပြည့်စုံလင်ပါနိုင်ပါလိမ့်မယ်။ဒါကြောင့်ယေရှုခရစ်တော်ကိုပဲအားရအောင်အကောင်းဆုံးစက္ကပ်ရအောင်ဒီမှာနည်းနည်းအံ့ဩဖို့ကောင်းတဲ့အချက်လေးတစ်ချက်ကျွန်တော်ဖတ်ပြချင်တယ်ပေါ့နော်ယောမ9:30-32မှာယောမဩဝါဒစာအခန်းကြီး9အငယ်30ကနေ32မှာထို့ကြောင့်အဘယ်သို့ပြောရမည်နည်းဟုမူကားဖြောင့်မတ်ခြင်းကိုမှီအောင်မလိုက်သောတပါးအမျိုးသားတို့သည်ဖြောင့်မတ်ခြင်းကိုမှီကြ၏ထို့သောဆိုသောယုံကြည်ခြင်းအပြင်မိသောဖြောင့်မတ်ခြင်းကိုဆိုလိုသည်ဖြောင့်မတ်ခြင်းတရားကိုမိအောင်လိုက်သောဣသရေလလူတို့မူကားဖြောင့်မတ်ခြင်းတရားကိုမမိကြအဘယ်ကြောင့်မမိကြသနည်းယုံကြည်ခြင်းအပြင်မလိုက်ပညတ်တရား၏အကျင့်အပြင်သာလိုက်သည်ဒီမှာတပါးအမျိုးသားတွေကတဲ့ဖြောင့်မတ်ခြင်းကိုမိအောင်မလိုက်ဘူးဒါပေမဲ့သူတို့ကမိတယ်ဖြောင့်မတ်ခြင်းကိုမိသွားတယ်ဣသရေလလူတွေကတော့ဖြောင့်မတ်ခြင်းကိုအမိလိုက်တယ်ဒါပေမဲ့သူတို့ကမမိဘူးဘာလေးပဲကွာသွားလဲဆိုတော့တပါးအမျိုးသားတွေကယုံကြည်ခြင်းအဖြစ်သာသွားတာဖြစ်တယ်ဖြောင့်မတ်ခြင်းကိုငါမိအောင်လိုက်မယ်ဆိုတာမဟုတ်ပဲနဲ့သူတို့ကယုံကြည်ခြင်းတရားပေါ်မှာအားထည့်လိုက်တာဖြောင့်မတ်ခြင်းကိုမိသွားတယ်ဣသရေလလူတွေကတော့ဖြောင့်မတ်ခြင်းကိုမိဖို့အကြီးအကျယ်ကြိုးစားတာအားထုတ်တာဒါပေမဲ့တမန်ကျမ်းစာကဘာပြောလဲဆိုတော့မမိဘူးဘာကြောင့်မမိလဲဆိုတော့ယုံကြည်ခြင်းမပါဘူးအဲ့တော့ဘုရားနဲ့ကျွန်တော်ကြားမှာအလိုအဆုံးသောအရာကယုံကြည်ခြင်းပါပဲဟေဘရဲ7:6မှာယုံကြည်ခြင်းမရှိရင်ဘုရားသခင်စိတ်တော်နဲ့မတွေ့နိုင်ပြုသမျှအရာအလုံးထဲမှာလုံးဝဘာသာရေးဆိုတာကဘယ်လိုပြောမလဲတခုတခုကျွန်တော်လှုပ်ဆောင်သွားတဲ့အရာရှိတယ်ယုံကြည်ခြင်းကတော့ဖယားပြုတ်ပေးမယ်ဆိုတာလုံးဝစိတ်ချပြီးအဲ့ထဲမှာစီမျောသွားတာဖြစ်တယ်ဒါပဲစီမျောသွားတာဒီဖြောင့်မတ်ခြင်းငါမှီအောင်လိုက်မယ်ဆိုတာသူ့နှလုံးသားထဲမှာမရှိဘူးသူ့မှာယုံကြည်ခြင်းပဲရှိတယ်အဲ့ဒီယုံကြည်ခြင်းကပို့ပေးလိုက်တာအကြီးအကျယ်ကြိုးစားအားထုတ်တဲ့သူတွေကယုံကြည်ခြင်းမပါတော့ခရီးမတွင်ဘူးဣသရေလလူတွေကတကယ်တော့သူတို့ကစီနေရပေါ့နော်ဓမ္မမျိုးသားဂျူနေရပေါ့ဒါပေမဲ့ဓမ္မမျိုးသားတွေကနောက်လူကကြော်တက်သွားတယ်ခရီးရောက်တယ်ဒါကြောင့်ကျွန်တော်တို့အသက်တာမှာလည်းဖယားကိုကိုးကွယ်ခြင်းချီးမွမ်းခြင်းထိတွေ့ခြင်းအမှုမှာယုံကြည်ခြင်းအပြင်အာပေလလို့ပူဇော်ရအောင်စက္ကပ်ရအောင်အနံ့ရအောင်လို့ကျွန်တော်အာပေကျင်တာဟုတ်ပါလေကျွန်တော်ဆက်ပြီးသွားမယ်နော်တော့မှ3နာရီထိနော်ဆရာ thank you ပါတချို့အရာလေးတွေကျွန်တော်ကြော်ခဲ့လိုက်မယ်နော်အရာများအောင်ဆိုနောက်ထပ်2ယောက်ကျွန်တော်သွားချင်တယ်ပေါ့နော်ပါရီရှင်းနဲ့အခွန်ကန်2ယောက်ရှင်လုကာအခန်းကြီး18ရှင်လုကာခရစ်ဝင်အခန်းကြီး18အငယ်9ကနေ14ဖြစ်ပါတယ်ရှင်လုကာခရစ်ဝင်အခန်းကြီး18ငယ်9ကနေ14မှာဒီမှာဗိမာန်တော်မှာလူ2ယောက်ရောက်လာခဲ့ကြတာဖြစ်တယ်ကျွန်တော်အားလုံးသိပြီးသားပါကိုကုသိုလ်ကိုအမိပြု၍သူတစ်ပါးကိုမထီမဲ့မြင်ပြုတတ်သောသူတချို့တို့အားမိန့်တော်မူသောဥပမာကလူ2ယောက်တို့သည်ဆုတောင်းပတ္ထနာပြုခြင်းကဗိမာန်တော်ပေါ်သို့တက်ကြ၏တစ်ယောက်ကဖာရိရှဲဖြစ်၏တစ်ယောက်ကအခွန်ခံဖြစ်၏ဖာရိရှဲသည်တစ်ယောက်တည်းရက်လျက်အိုဖျားသခင်သူတစ်ပါးတို့သည်အနိုင်ထက်လူယူခြင်းမတရားသဖြင့်ရှင်းခြင်းသူတစ်ပါးကိုပြစ်မှားခြင်းအပြစ်ရှိတဲ့ကဲ့သို့အကျွန်ုပ်၌မရှိသည်သာမကဤအခွန်ခံကဲ့သို့ပင်မဟုတ်သောကြောင့်ကျေးဇူးတော်ကြီးလှပေ၏အကျွန်ုပ်သည်9ရက်တွင်2ရက်အစာရှောင်ပါ၏ဥစ္စာရှိသမျှတို့ကိုဆယ်ဖို့တဖို့လူပါ၏ဟု၍ဆုတောင်းပတ္ထနာပြု၏ဒီမှာပထမတစ်ယောက်ပေါ့နော်သူကတော့တကယ်ဖာရိရှဲကျမ်းတက်နော်
အကုန်သည်အကုန်တက်တကယ်လဲကျင့်တယ်ပါရီရှဲတနေ့တနေ့ကျင့်ရတဲ့ပညတ်တော်အချက်က610နဲ့3ချက်ရှိတယ်သူကအဲ့ဒါတွေအောင်ရတယ်ပါရီရှဲဘွဲ့အခုခေတ်ဒေါက်တာဘွဲ့လို့လွယ်ရတာမဟုတ်ဘူးပါရီရှဲဖြစ်ဖို့ကမလွယ်ဘူးတော်ကြိုးစားရတော်လှုပ်ဆောင်ရတယ်အမှန်အကန်ကျမ်းစာနဲ့ပတ်သက်ရင်လေ့ကျင့်ထားရတယ်ဒါပေမဲ့အဲ့ဒီကျမ်းစာနှလုံးသားထဲထိမပုတဲ့အခါနှလုံးသားမပြောင်းလဲဘူးနှုတ်ကပတ်တော်ကအုံနောက်ထဲကနေနှလုံးသားထဲထိဆက်ပြီးစီးဆင်းရတဲ့အရာဖြစ်တယ်နှုတ်ကပတ်တော်အရန်တိတ်တက်ပြီးတော့မှခေါင်းထဲထိရောက်ပြီးနှလုံးသားထိဆက်မသွားရင်တကယ် dangerous ပဲအဲ့ဒါအနောက်ရှက်အကြီးကျယ်ထိုကဲ့သို့သောသူကဘယ်နေရာရောက်တော့အနောက်ရှက်ပဲပြီးတော့လားသူတိသူတက်ပါရီရှဲချမ်းတက်တကယ်တက်တာတက်လို့လဲဝါကြွားတာဒါပေမဲ့အလုံးမဖြစ်ဘူးသူ့ရဲ့ကုသိုလ်ကိုအမေပြုတ်ပြီးတော့မှဖျားကိုးကွယ်တာကာအိနာကဲ့သို့ပဲနော်သူကဖျားရှိလာပါရီရှဲသည်တယောက်တည်းရက်လျက်အိုးဖျားသခင်သူတစ်ပါးတို့သည်အနိုင်ထက်လူယူခြင်းမတရားသဖြင့်ကျင့်ခြင်းသူ့မယားကိုပြစ်မှားခြင်းအပြစ်မရှိတဲ့ကဲ့သို့အကျွန်ုပ်၌မရှိသည်သာမကသူ့ကုသိုလ်ကိုသူကဝါကြွားနေတယ်သူ့ရဲ့အကျင့်သီလကိုသူကဝါကြွားနေတယ်သူ့ရဲ့ဆောင်ထိန်ခြင်းကိုလာဝါကြွားနေတယ်ဆောင်ထိန်တာမကောင်းလားကောင်းတယ်အကျင့်ကောင်းတာမကောင်းလားကောင်းတယ်ဒါပေမဲ့ဘုရားသခင်ရှိလာအဲ့ဒါနဲ့လာလို့မရဘူးကိုရောရဲ့ကုသိုလ်နဲ့ပဲကိုရောရှိသွားလို့ရတာကိုရောပေးတဲ့ဖြောင့်မတ်ခြင်းနဲ့ပဲကိုရောရှိသွားလို့ရတာကိုရောပြုတဲ့ယေရှုနဲ့ပဲကိုရောရှိသွားလို့ရတာယေရှုခရစ်တော် I am the way တဲ့အဲ့ဒီလမ်းနဲ့ပဲသွားလို့ရတာကိုလမ်းကိုဖောက်ပြီးသွားတော့ဘယ်ဟာရောက်မှာမဟုတ်ဘူးဒီမှာလုံးဝသူ့ရဲ့အကျင့်စရိတ်တွေရှိသမျှတွေအကုန်ဖော်ကျူးတာဖယားသခင်ရှိမှာတခါလေကိုအကျင့်ကောင်းလို့ဖျားရှင်ရှာကောင်းကြီးလိုချင်တာတတ်တတ်ရှိတယ်ကိုရောကျွန်တော်ဖျားเจ้าမမှန်တက်တယ်လူငွေမမှန်ထက်တယ်ဇေဘိုးတို့မမှန်ထက်တယ်တခါလေဖျားနေတော့ရံဖြစ်တယ်ဒီလောက်မမှန်ကန်ကန်စက္ကတာနဲ့ဘာကြောင့်ကျွန်တော်မိသားစုမှာမှဒီလိုဖြစ်ရတာဆိုဖျားသွားရံဖြစ်တာတခါလေဖျားနဲ့စိတ်ကောက်တဲ့အဖွဲလည်းတွေ့ဘူးတယ်စုမတောင်းတော့ဘူးဖျားเจ้าလည်းမတက်တော့ဘူးဖျားကိုစိတ်ဆိုးသွားတာပေါ့နော်သူဒီလောက်ကြိုးစားရနဲ့ဒီလောက်လုံးရနဲ့ကိုကုသူကဖျားရှင်ရှိမှာဘာမှအရာမထင်ပါဘူးဖယားပြုတ်ပေးထားတဲ့အရာနဲ့ပဲထာဝရဖယားထံတော်ပါသူကျွန်တော်တွားတတ်ဖို့ရန်ဟုတ်ပါလေသူ့မယားကိုပြမခြင်းအပြစ်မရှိတဲ့ကဲ့သို့ကျွန်ုပ်၌မရှိသည်သာမကဤအခွန်ခံကဲ့သို့ပင်မဟုတ်သောကြောင့်ကျေးဇူးတော်ကြီးလှပေ၏ကျေးဇူးတော်ချီးမွမ်းနိုင်တယ်မိုက်တယ်နော်သူ့လိုမဟုတ်လို့လေကင်လိုက်သေးတာဘေးကိုတစ်ချက်ဒီမှာကျေးဇူးတော်ချီးမွမ်းတယ်ဘေးကိုသူတို့ဆွဲတာကျွန်တော်ဒါမျိုးမဖြစ်ဖို့အရေးကြီးတယ်ဘေးဥတထောင်နဲ့တွေ့ဒီမှာဟာလေလုယာဒီမဟုတ်ဘူးဘုရားပြည့်တဲ့ပြည့်ညတ်တော်ဘုရားကိုချစ်ဖို့ကိုယ်နဲ့ဆက်ဆိုင်တော်သူကိုနဲ့အမျှချစ်ဖို့ဒီနှစ်ချက်တည်းပဲပြည့်ညတ်တရားရဲ့အချုပ်ကတာပဲအဲ့ဒါမှတထောင်နဲ့တွဲပြီးတော့မှသွားဘေးရလူမနေတာဘူးဘလောက်ထိသူဝါကြွားလဲကျွန်ုပ်ဒီ9ရက်တွင်2ရက်အစာရှောင်ပါ၏ဒါသူအမှန်ကန်လောက်တာပါဥစ္စာရှိသမျှကိုဆယ်ဖို့တဖို့လှူပါ၏ဥစ္စာရှိသမျှကိုဆယ်ဖို့တဖို့လှူတာကြောင့်များသောအားဖြင့်ဘယ်ပေါ်မှာပဲဆယ်ဖို့တဖို့ဖယ်လဲဝင်လာတဲ့ဝင်ငွေပေါ်မှာပဲကျွန်တော်တို့ကဆယ်ဖို့တဖို့ဖြတ်လိုက်တာပေါ့နော်ဖယ်လိုက်တာသူကတော့ရှိသမျှအရာပေါ်မှာဆယ်ဖို့တဖို့ဖြတ်တာအခုအစ္စလမ်ဘာသာဝင်တွေကအဲ့ဒါကျင့်သုံးကြတာပေါ့နော်သူကတစ်နှစ်သူတအိမ်လုံးရဲ့ပိုင်ဆိုင်မှုကိုတွက်ပြီးအဲ့ရနဲ့ဆယ်ဖို့တဖို့ပေးရတာနောက်သူ့အချိန်ရောက်ရင်တအိမ်လုံးမှာရှိတဲ့ပိုင်ဆိုင်မှုအလုံးတန်ဖို့အတွက်သူ့မှာရှိတဲ့အလုံးရဲ့ဆယ်ဖို့တဖို့သူကအဲ့လိုပေးရတယ်ဒီမှာပါရီရှဲကရှိသမျှဥစ္စာအလုံးကိုဆယ်ဖို့တဖို့လှူတယ်တဲ့နော်အကုန်တကယ်ကိုသူ့ရဲ့အကျင့်ဇာရိတပိုင်းကပြောเสียမလိုအောင်တော်လေးလုံမှတယ်ပထနာပြုတယ်ဖျားကိုးကွယ်တယ်ဒီမှာတော့ဖျားရှင်ကဘာတင်နေလဲဆိုတဲ့အခါမှာကိုအကောင်းဆုံးလုပ်ပြီးမဲ့သူ့အလူတော်မဟုတ်ရင်သူလက်မခံဘလောက်ကောင်းနေပါစေ
ဖျားရှင်ရှိသွားရင်ဖျားအလိုတော်ပါလဲဆိုတာမရှာဘူးဖျားလိုချင်တဲ့နှလုံးသားကပါလဲဆိုတာမရှာဘူးနှိမ်ချသောနှလုံးသားပါမလားမနတ်ထောင်သွားတဲ့နှလုံးသားနဲ့ဖျားကူးကွယ်တဲ့အခါမှာကြဆုံးတယ်ဘုရားနေမှပထမမနတ်ထောင်သွားတယ်နော်သူကလည်းနူနာပေမဲ့ငါပြည်မှာအာဗနာမြစ်ဖာဘာမြစ်တွေဒီယော်ဒန်မြစ်ထက်တာတာတွေအများကြီးရှိတယ်။ဘာဒီမြစ်ဆုပ်လေးမှာထားပြီးတော့မှနော်ယော်ဒန်မြစ်ဆိုတာကအဲ့တော့ကမြစ်ချင်းပဲပြီးတော့ညဉ့်ညမ်းတယ်လို့ပြောတယ်ပေါ့နော်အမိုက်တိုက်တွေလည်းများစွာတက်ဆောင်တာ။ဒါမဲ့သခင်ဖျားကအဲ့ယော်ဒန်မြစ်မှာများစွာနမိတ်လက္ခဏာပြုတယ်။ဖျားရွေးရင်အဲ့လိုရွေးတာ။သူ့အထင်မကြီးဘူးဒါပေမဲ့အဲ့မှာသွားနောက်ဆုံးစကားဝန်ခံနှိမ့်ချပြီးတော့မှ9ကြိမ်နှစ်တဲ့အခါမှာသူငယ်အသားရည်ကဲ့သို့ပြန်ဖြစ်တယ်ဘုရားသခင်ရှေ့မှာမောက်မာမှုကတရားမဝင်ဘူးအလုံးမဖြစ်ဘူးမာနထောင်လွှားခြင်းကနေရာမရှိဘူးဘုရားသခင်ရှေ့မှာတခုပဲနေရာရှိတယ်နှိမ့်ချခြင်းနဲ့လာတော်သူအတွက်ကောင်းကင်တကားကဖွင့်လှစ်ထားတယ်ဘုရားနဲ့ချိတ်ဆက်လို့ရတယ်ကိုယ့်ရဲ့အားနည်းချက်တွေပြောလို့ရတယ်ဘုရားကခွင့်လွှတ်ခြင်းနဲ့အမြဲတမ်းစောင့်ကြိုနေတာအမှန်တကယ်ပဲဟုတ်ပါတယ်နောက်တစ်ယောက်ကတော့အခွန်ခံတော့လူတိုင်းမုန်းတာလေနော်လူတိုင်းကြည့်မရဘူးကျွန်တော်တို့ရောမုန်းလားဖုန်းကကျွန်တော်တို့ကကိုယ့်ပတ်စံနဲ့ကိုဖြည့်လိုက်တာလေသူကဖြတ်ပြီးသွားပြီထမင်းဆိုင်မှာဗိုက်စားလို့ထမင်းစားတယ်တကြိတ်ကောင်းနေအများကြီးနဲ့အဲ့ဒါလည်းအများကြီးပြရသိမကြည့်ရှင်အခွန်ကောက်တဲ့အခါမှာကျွန်တော်တို့တစ်ခါလေလူကဒါပေမဲ့ဒါတိုင်းနိုင်ငံတစ်ခုရဲ့သူထုံးစံပဲဖတ်တယ်လို့သွားတာပဲဒီမှာအခွန်ကန်လူတွေကြည့်မရဘူးဖာရီရှဲတတောင်နဲ့တွတ်ချင်းတော့ခံလိုက်ရသေးတယ်အဝေးကရက်လျက်ကောင်းကင်တို့မမျောမကြည့်ဝံ့ပဲရင်ဘတ်ကိုခတ်လျက်အားနေချက်အပြည့်နဲ့သူလာတာဖယားသခင်ရှိကနေပြီးတော့အကြီးအကျယ်မျောလင့်ပြီးမှသူလာတာသူဟာဘာမှမဟုတ်ဘူးဆိုတဲ့နှလုံးသားနဲ့လာတာအခွန်ကန်ဆိုတဲ့ကပတ်စံတော်ရှိမှာပဲငါငွေကြေးရှိတယ်ဆိုတဲ့မျက်နှာနဲ့သူဖျားချောင်းမလာဘူးနှိမ့်ချပြီးသူလာတာဘေးကအပြစ်တင်သွားတဲ့ဖာရီရှဲကိုလည်းသူ့ဆူတောင်းချက်ထဲမှာထဲ့တော့မပြောဘူးထဲ့တော့မစင်စားဘူးဖယားနဲ့သူကြားမှာပဲကောင်းကောင်းလေး connect ယူတယ်ပေါ့နော် connection အရန်ကောင်းတယ်ထိတွေ့တယ်အဝေးကနေရင်ဘတ်ကိုခတ်ပြီးတော့မှအိုးဖယားသခင်အပြစ်များလာတော့အကျွန်ုပ်ကိုတနာခြင်းဂယုဏစိတ်ရှိတော်မူပါဟုဆုတောင်းလေသူလာတဲ့အခါမှာအပြစ်တွေနဲ့သူလာတယ်ဖယားစကားနားမထောင်တဲ့အားနည်းခြင်းတွေသူ့ထဲမှာရှိတယ်လူတွေရဲ့ညှင်းပယ်ခြင်းခံစားရတဲ့သူလည်းဟုတ်တယ်ဒါပေမဲ့သူ့ကိုသူမြင်တယ်သူဟာအားနည်းတယ်သူရဲ့ယုံညံ့ခြင်းကိုသူမြင်တဲ့အခါအရှိတိုင်းသူလာတာဘာမှမဖုံးကွယ်ဘူးဒါကြောင့်ဘုရားရှင်ရှိလာတဲ့အခါတိုင်းအရှိတိုင်းသွားရင်ကောင်းကြီးဖြစ်တယ်ပေါ့နော်အရှိတိုင်းသွားဖို့ပဲဟုတ်ပါတယ်အပြစ်များတဲ့ကျွန်တော်ကိုဂယုဏစိတ်ရှိပါဟုဆုတောင်းလေသူလိုချင်တာပါလဲဆိုဖယားရဲ့ဂယုဏmercy အဲ့ဒီဂယုဏကအလိုအဆုံးသောအရာဖြစ်တယ်သူအတောင်းတဆုံးသောအရာဖြစ်တယ်လူတွေရဲ့ကျင်နာခြင်းမခံစားရလဲသူတို့ပြဿနာမရှိဘူးလူတွေရဲ့ညှင်းပယ်ခြင်းခံရတဲ့အရာအတွက်လဲသူကမမှုတော့ဘူးသူကဖယားညှင်းပယ်မှာကိုတော့မလိုချင်ဘူးဖယားရှင်ရှိကဂယုဏကိုသူအကြီးကျယ်ဆာငတ်တယ်တောင်းကြတယ်အဝေးကနေမျက်နာတော့မမော်မကြည့်ဝံ့ပဲနဲ့အပြစ်များသောအကျွန်ုပ်ကိုတနာခြင်းဂယုဏစိတ်ရှိတော်မူပါဟုဆုတောင်းလေ၏ငါဆိုသည်ကထိုသူသည်အပြစ်ဖြေလျက်မိမိအိမ်သို့ပြန်သွား၏ဖာရိရှဲမူကအပြစ်မဖြေအကြောင်းမူကကိုချီးမြှောက်တော်သူမူသည်ကနှိမ့်ချခြင်းသို့ရောက်လက်တန်းကိုနှိမ့်ချတော်သူမူသည်ကချီးမြှောက်ခြင်းသို့ရောက်လက်တန်းဟုမိန့်တော်မူ၏သခင်ဖျားရဲ့မိန့်မှချက်နှိမ့်ချပြီးသွားရင်အောင်ပွဲခံမယ်အချိန်တိုင်းရင်ချီးမြှောက်မယ်မာနကြီးပြီးတော့မှသွားတဲ့သူကတော့နှိမ့်ချခြင်းကိုရောက်သွားတယ်သူဖျားကြောင်းသွားတာပဲပင်ပန်းသွားတယ်ဘာမှမထူးဒါကြောင့်ကျွန်တော်ဗိမာန်တော်လာတဲ့အခါဆိုဗိမာန်တော်သွားဖို့ဆိုကျွန်တော်ပြင်ဆင်ရတယ်ရေမှုချိုးရမယ်အဝတ်စားလဲရမယ်ပေါ့နော်သူပြန် Sunday ဆိုလို့ရှိရင်ဟာအရင်နေ့တွေတက်မတူတမှုထူးခြားစွာပြင်ဆင်ရတယ်ပြီးတော့သွားပြီးမှနှိမ့်ချတဲ့စိတ်နဲ့ကိုးကွယ်ဖို့ဖြစ်တယ်ဒါမှမဟုတ်ရင်ကာဣနာကဲ့သို့ဖာရိရှဲကဲ့သို့သွားကိုးကွယ်ရင်တော့
ပင်ပန်းတာပဲရှိတာပေါ့ဖယားစိတ်တော်နဲ့မထိတွေ့ပဲနဲ့ပြန်သွားရတဲ့အရာမျိုးပဲဖြစ်သွားတတ်တယ်ဒါကြောင့်ဖယားမျက်မှောက်တော်လာတဲ့အခါတိုင်းမှာမိမိအသက်တာကိုအကောင်းဆုံးပြင်ဆင်ပြီးတော့မှဖယားကိုကိုးကွယ်မယ်ဖယားကိုချီးမွမ်းမယ်ဘုရားရှင်ရှိကပါလို့ချင်တာလေဆုတောင်းမယ်ဆိုတဲ့အရာနဲ့ပေါ့နော်ဒီမှာတော့အပြစ်များလာတဲ့အခွန်ခံကအပြစ်များလာတော့ကျွန်တော်ကိုခွင့်လွှတ်ပါလို့ဆုတောင်းတဲ့အခါမှာကျွန်တော်အမှတစ်ချက်သတိထားဖို့ရှိတယ်သခင်ဖျားရဲ့အပြစ်လွတ်ခြင်းကိုခံပြီးတဲ့သူကတော့အဲ့ဒီဆုတောင်းခြင်းမလိုတော့ဘူးဒါကျွန်တော်ခံယူချက်ဖြစ်တယ်ကျွန်တော်ကနှိမ့်ချပြီးအပြစ်လွတ်တယ်ဆိုဖျားရှင်အပြစ်များလာတော့ဖျားခွင့်လွှတ်ပြီးပြီကျွန်တော်လည်းယုံပြီးပြီကျွန်တော်လည်းဝန်ခံပြီးပြီကျွန်တော်အပြစ်သားမဟုတ်တော့ဘူးဖျားသားဖြစ်ပြီအပြစ်သားဘဝကလွတ်မြောက်ခြင်းအခွင့်ပေးလို့ကိုရောကိုကျေးဇူးတင်တယ်လို့ချီးမွမ်းနိုင်ပါစေနောက်တစ်ချိန်လုံးအပြစ်သားဖြစ်နေဖို့မဟုတ်ဘူးအပြစ်သားဆိုတဲ့နေရာမှာမထားခြင်းလို့သူကိုယ်တိုင်အသက်ဆုံးပြီးဆွဲထုတ်ခဲ့ပြီးပြီဖြစ်တယ်အပြစ်ကြီးကျွန်ကနေကျွန်တော်တို့ကိုဆွဲထုတ်ပြီးပြီဖြစ်တယ်ကျွန်တော်ကအပြစ်သားမဟုတ်တော့ပါဘူးအာရန်ဧဝါကနေလာတဲ့အဲ့ဒီအပြစ်တွေအားလုံးတွေလည်းယေရှုခရစ်တော်အဖြစ်ခြေလိုက်ပြီဖြစ်တယ်ကျွန်တော်ပြုတ်တတ်တဲ့ဒုစရိုက်အပြစ်တွေအတွက်လည်းထာဝရအပွေးသွန်းခြင်းကကျွန်တော်တို့တာဝန်ယူထားပြီးသားဒါပေမဲ့ကျွန်တော်ယူဖို့တော့လို့လေကိုတော့ကျွန်တော်ဒီနေရာမှာအားနေသွားတယ်ဒီနေရာမှာမပြောသင့်တာပြောမိသွားတယ်မလုပ်သင့်တာလုပ်မိသွားတယ်ရိုးရိုးလေးပဲဖခင်ကခွင့်လွှတ်မှမဟုတ်ဘူးခွင့်လွှတ်ပြီးသားဖြစ်တယ်ညနာမှာပုံချပါစေသူပေးပြီးသားအရာကိုကျွန်တော်တို့ကရိုးရိုးလေးဝန်ခံပြီးတော့မှထုတ်ယူလိုက်တာပဲဖြစ်တယ်ပေါ့နော်ဖခင်ကသူ့ရဲ့ခွင့်လွှတ်ခြင်းကထာဝရအတွက်ကျွန်တော်တို့ကိုပြင်ဆင်ထားပေးပြီးသားဟုတ်တယ်ဒါကြောင့်ဆုတောင်းတဲ့နေရာမှာဒီမှာလေကျွန်တော်တို့ကအခွန်ခံရဲ့ဆုတောင်းခြင်းကိုခွန်အားရပြီးတော့မှကျွန်တော်ဟာအပြစ်သားဖြစ်ပါတယ်ကျွန်မဟာအပြစ်သားဖြစ်ပါတယ်လို့ကျွန်တော်ဝန်ခံမှုတော့မဟုတ်ဘူးပထမအချိန်မှာတော့ဟုတ်တာပေါ့စရောက်တဲ့အချိန်မှာတော့ဟုတ်တာပေါ့ဘုရားရှင်ရှိမှဝန်ချတောင်းပန်ပြီးခွင့်လွှတ်ခြင်းခံပြီးတဲ့အခါဖယားသားဖြစ်ပြီးတဲ့အခါမှာတော့ဖယားသားဖြစ်ပြီအပြစ်သားမဟုတ်တော့ဘူးအဲ့တော့ဘုရားရှင်မျက်မှောက်တော်တဲ့လာတဲ့အခါတိုင်းမှာဂိုင်းနာနဲ့အာဘေနာရဲ့လာခြင်းကိုကျွန်တော်ကောင်းကောင်းသိပြီအခွန်ခံနဲ့ဖာရိရှဲရဲ့လာခြင်းကိုလည်းကျွန်တော်သိပြီကျွန်တော်ရဲ့လက်တွေ့အသက်တာမှာအကောင်းဆုံးပြင်ဆင်နိုင်ဖို့စက္ကန့်နိုင်ဖို့အတွက်ဟုတ်ပါတယ်တတိယနဲ့နောက်ဆုံးလူ2ယောက်အကြောင်းလေးကျွန်တော်ကြည့်အောင်နော်ရှင်လုကာ23သခင်ယေရှုခရစ်တော်လက်ဝါးကတိုင်ပေါ်မှာသူအသေးခံတဲ့အခါမှာလက်ဝဲဘက်မှာလူဆိုး2ယောက်ရှိတယ်ပေါ့နော်သူတို့အကြောင်းလေးကိုအနေငယ်ကျွန်တော်ကြည့်ရအောင်ရှင်လုကာ23 39ကနေပြီးတော့မှပေါ့နော်ကျွန်တော်တို့ကြည့်ရအောင်39ကနေ43မှာကျွန်တော်တွေ့ရတာဖြစ်တယ်ဆွဲထားသောလူဆိုး2ယောက်တွင်တစ်ယောက်ကတင်သည်ခရစ်တော်မှန်လျင်ကို၎င်းငါကို၎င်းကဲတင်လောဟုကိုတော်ကိုကဲ့ရဲ့၍ဆိုလေ၏ဒီမှာပထမတစ်ယောက်လူဆိုး2ယောက်မှာတစ်ယောက်ကသခင်ယေရှုခရစ်တော်ကိုတော်မှန်ရင်ကိုတော်အရင်ဆင်းလိုက်နော်ကိုတော်အရင်ဆင်းလိုက်ပြီးရင်ကျွန်တော်ကိုလည်းကဲရဲ့တဲ့စကားနဲ့သူ့အားနည်းချက်ကိုသူမမြင်ဘူးယေရှုခရစ်တော်ကိုကြည့်ပြီးတော့မှသူကအပြစ်တင်ဆွဆွဲမှုလုပ်သေးတယ်မယုံကြည်ခြင်းနဲ့သူကယဉ်ဆိုင်တယ်ဖယားရှိကနေစီးဆင်းလာမဲ့ထာဝရအသက်နဲ့ဆိုင်တဲ့အသက်ဆန်းရည်ကိုသူ့မှာမျှော်လင့်ခြင်းမရှိတင်ဒီခရစ်တော်မှန်ရင်ဖယားကိုစိန်ခေါ်လိုက်တာခရစ်တော်မှန်ရင်နော်ကိုလည်းကဲသူ့ကိုလည်းကဲ့ရဲ့တယ်အပြစ်တင်ဖယားမျက်မှောက်တော်မှာဖယားသခင်ရှိလာတဲ့အခါမှာအဲ့ဒီနှလုံးသားကဖယားရှိကဘာမှစိတ်မထွက်ဘူးသခင်ဖယားရှိကဘာမှမလာဘူးဘာကြောင့်လဲနံပါတ်1ကိုယ့်ရဲ့အသက်တာကနေယူကျိုးတဲ့နှလုံးသားမရှိမျောလင့်တဲ့နှလုံးသားမရှိဘူးတောင်းတတဲ့နှလုံးသားမရှိဘူးဘာပဲရှိလဲဆိုတော့ထိုးနှက်ခြင်းတဲ့နှလုံးသားပဲရှိတယ်ထိုးနှက်ခြင်းတာတခုခုဆိုထိုးနှက်လိုက်ရမှစားဝင်အိပ်ပျော်တာเนาะဒါမျိုးရှိတယ်
online ပေါ်မှာဆိုပူတော်များသေးတာပေါ့နော်ထိုးနှက်လိုက်ရမှအပြစ်တင်လိုက်ရမှဝေဖန်လိုက်ရမှနော်ကောင်းတာတခွန်းမှမထွက်တော့ပဲနဲ့ကိုယ့်ရဲ့နှလုံးသားကစာတိပဂတိထဲမှာနစ်မွန်းတဲ့အခါမှာကျမ်းစာဖတ်ရင်လည်းဇာတိစိတ်နဲ့ဖတ်တဲ့အခါမှာကောင်းကြီးမဖြစ်ဘူးဇာတိအမြင်ပဲဖြစ်သွားတယ်တကယ်ဝิญဉ်သဘောနဲ့ဆုတောင်းပြီးမှဝิญဉ်တော်ဘုရားကိုတော်မှုတ်သွင်းပေးထားတဲ့ဒီနှုတ်ကပတ်တော်ကိုတော်ဖွင့်ပြပေးပါဖတ်တဲ့အခါမှာနားလေရတယ်ဒါမှမဟုတ်ရင်ဗမာစာနဲ့ရေးထားတဲ့ဗမာလိုကျွမ်းကျင်တဲ့ဖတ်တဲ့နားမလဲဘူးစာပဲဖတ်တတ်တာပဲဖတ်တဲ့နားမလဲဘူးဘုရားအကူအညီမရှိရင်အစင်မပြေဘူးထူးဆန်းတဲ့ဘုရားမြုပ်ထားတဲ့အရာတွေကို reveal ဖွင့်ပေးနေတဲ့ကာလဖြစ်တယ်။တန်ရှင်သောဝိညာဉ်တော်အဖျက်ဖော်ကျူးပေးနေတဲ့ကာလဖြစ်တယ်။ကျွန်တော်တို့ပြင်ဆင်ရပါတယ် context တွေစသည်အဖြစ်ကျမ်းစာအပြန်အလှန်ဖတ်ရတာမြန်မာလိုလည်းဖတ်အင်္ဂလိပ်လိုလည်းလက်လန်းမီသလောက်ဖတ်ဆမ်မီကျမ်းလည်းသူကအနီးဆက်ဆုံးပြန်ထားတယ်ဆိုတော့အဲ့ဒါလည်းလက်ဖတ်နော် context တွေအကုန်လေ့လာရတယ်ဒါပေမဲ့အမှအဆုံးသတ်လို့တော့မရဘူးဆရာတစ်ပါးကဘာပြောလဲဆိုကျွန်တော်ဒီမှာစုစည်းပြီးတော့မှဝင်ငှလိုက်တဲ့အရာအလုံးကဘယ်သူများကဘယ်သွားထိလဲဆိုဒီကိုသွားထိတာဒိတ်ကောင်းလိုက်တာကွာနော်ရမ်းပြင်းတယ်လीနော်ဒီမှာပြင်ဆင်ပြီးမှပြောလိုက်တာဟိုင်းကောင်းလိုက်တာအရန်ကောင်းတယ်ဒါမဲ့ဒီထဲကနေပြင်ဆင်တဲ့အခါမှာအရိပေကတော့ကိုယ်တိုင်အဲ့ဒီနှုတ်ကပတ်တော်ကိုဝန်ခံတာကိုယ်တိုင်အဲ့ဒီနှုတ်ကပတ်တော်ထဲမှာလေ့ကျင့်တာအဲ့ဒီထဲမှာကိုယ့်ရဲ့အသက်တာကိုမြုပ်နှံလိုက်တဲ့ဒီထဲကနေပြန်ထွက်လာတဲ့အခါမှာကြတော့နှလုံးသားကထွက်လာတဲ့အတွက်ကြားရတော့သူရဲ့နှလုံးသားကိုတန်းပြီးသွားထိတာဖြစ်တယ်အဲ့ဒီခါမှာပြောင်းလဲခြင်းဖြစ်တယ်အဲ့ဒီခါမှာမျက်ရည်ကျတယ်အဲ့ဒီခါမှာနောင်တရတယ်အဲ့ဒီခါမှာစက္ကပ်ခြင်းတွေဖြစ်လာတယ်ဖယားရှိသွားတဲ့အခါတိုင်းတကယ် spiritual နဲ့အတွင်းကနေနှိမ်ချပြီးတော့မှအတွင်းဝိညာဉ်နဲ့ကိုးကွယ်လျက်သွားတဲ့အခါမှာသခင်ဖျားရှိကပြန်စီးဆင်းတဲ့အရာကိုအမြဲတမ်းခံစားရတယ်ဒီမှာဒီတယောက်ကတော့ဘာမှမခံစားရဘူးတယောက်မူကမိမိအဖို့ကိုဆုံးမ၍နောက်တယောက်ကတော့မဟုတ်ဘူးဟိုဘက်သူ့တငယ်ချင်းတော့ဆုံးမလိုက်တယ်မင်းဒီလိုမပြောသင့်ဘူးတင်းသည်ဤသူနိတုအပြစ်ဒဏ်ခံလျက်ပင်ဖျားသခင်ကိုမကြောက်သလိုဖျားကိုမကြောက်ဘူးလားကလူဆိုးဆိုပေမဲ့ဖျားသိတယ်နော်ဖျားကိုသိတယ်ဖျားမှန်းသိတယ်ငါတို့သည်ကိုပြုမိသောအပြစ်နှင့်အလျောက်ခံရသည်ဖြစ်၍တရားသဖြင့်ခံရကြ၏သူကောင်းကောင်းလေးဝန်ခံတယ်ဟုတ်တယ်ငါတို့အပြစ်လုပ်တယ်အဲ့ဒီအပြစ်တွေငါတို့ခံရတယ်ဤသူမူကားအဘယ်အပြစ်မျှမရှိလက်ဝါးကတိုင်ပေါ်မှာတက်တည်ခံနေတာတန်နဲ့အရိုက်ခံထားရင်းနဲ့တက်တည်ခံနေတာဘာလို့လဲလူဆိုးတက်တည်မခံထားဘာလို့လဲဆိုတန်နဲ့အရိုက်မခံရတဲ့ဖျားเจ้าထဲမှာနေတဲ့ကျွန်တော်တို့ဖြစ်တတ်တယ်လွတ်လပ်နေတယ်ဒါပေမဲ့တက်တည်မခံဘူးဆိုင်ဘုတ်ကတော့ကြီးပဲဧဝံဂေလိအသင်းတော်တခါမှဧဝံဂေလိမထွက်သွားရောကဲတင်းချင်းကြောင့်ပဲပြောမှမသိတခါလေ angel ပဲဖြစ်သွားတာပေါ့နော်အိမ်ထဲမှာပဲနော်အပြင်မှာတိတ်ဆိတ်ငြိမ်သက်ဒီမှာကားတိုင်းထက်မှာခရစ်တော်အကြောင်းကိုလူဆိုးကသက်သေခံတာကျွန်တော်ဘာလို့သက်သေမခံနိုင်ရမှာလဲ तू ကလည်းနာကျင်မှုတွေတန်မှုတွေကြားကနေ तू ကယေရှုခရစ်တော်အကြောင်းကိုကောင်းကောင်းဝေငှသက်သေခံနေတာ तू ဘာလုပ်နေတာလဲဖျားရှင်ရှိကစီးဆင်းလာမဲ့အရာအတွက် तू ပြင်ဆင်နေတာဖြစ်တယ်သခင်ကိုရောသည်နိုင်ငံတော်တည်လျက်ကြွလာတော်မူသောအခါအကျွန်ုပ်ကိုအောက်မေ့တော်မူပါဟုယေရှုကိုရှောက်ဆို၏ယေရှုကလည်းငါအမှန်ကန်ဆိုသည်ကယနေ့တွင်သင်သည်ငါနှင့်အတူပရိသတ်သူပုံ၌ရှိလိမ့်မည်ဟုမိန့်တော်မူ၏ယနေ့ပင်သင်သည်ငါနှင့်အတူဘယ်မှာလဲ paradise ပရိသတ်သူပုံရှိမယ်တချို့ကဒီလူကဘာပြောလဲဆိုဒီဓမြပူပိတတယ်နော်လောကမှာနေတဲ့အခါမှာလည်းအကုန်လျှောက်ဓမြတိုက်တယ်ဟိုကားတွေပေါ်ရောက်တဲ့အခါလဲထာဝရအသက်ကိုဓမြတိုက်ယူရတယ်နော်ထာဝရအသက်ကိုရအောင်ယူသွားတယ်ခရစ်တော်နဲ့အတူစိုးစံရခြင်းပြောမဆိုဖျားစိတ်တော်နဲ့ထိတွေ့ခြင်းခံရတယ်သူဟာဖျားဖြစ်ကြောင်းဝန်ခံသွားတယ်ငါဘာသူဖြစ်လဲလို့ခရစ်တော်မေးတဲ့အခါမှာလူတွေကတယောက်တစ်မျိုးဖြေပေမဲ့ပေတရုကတော့
ကောင်းကောင်းလေးဖြည်သွားတယ်နော်အသက်ရှင်တော်မူသောဘုရားသခင်ဤသားတော်ပက်ထရာဆိုတာနော်အဲ့ဒီကြောက်ပေါ်မှာငါအသင်းတော်ကိုငါတိဆောက်မယ်ပြောတာပေတရုပေါ်မှာတိဆောက်မယ်လို့ခရစ်တော်မပြောဘူးပေတရုရဲ့အဓိပ္ပာယ်ကလည်းကြောက်ပဲပက်ထရာကလည်းကြောက်ပဲဘာကြောက်လဲယေရှုခရစ်တော်ဒီဘုရားသခင်ဤသားဖြစ်တယ်ဆိုတဲ့အရာပေါ်မှာအသင်းတော်ကိုတိဆောက်တာဖြစ်တယ်ဒါကြောင့်တစ်ခါတည်းကြတော့ကျွန်တော်တို့နားလည်လို့တတ်တယ်ပေတရုပေါ်မှာဆောက်တယ်လို့ကောင်းကင်နိုင်ငံတော်တကားတော့ပေတရုမှမဖွင့်ပေးတော့သွားပြီအလုံးစုံရဲ့အချုပ်ချာယေရှုခရစ်တော်ဖြစ်တယ်အာမင်တမန်တော်တွေကလည်းသူ့နေရာနဲ့သူဖျားခန့်အပ်ထားတယ်ကျွန်တော်ကိုးကွယ်ရာထဲမှာမပေါဘူးအသင်းတော်ကိုပေတရုပေါ်မှာလည်းမဆောက်ယေရှုခရစ်တော်ပေါ်မှာကျွန်တော်ဘယ်လိုယုံတယ်လဲဆိုတဲ့ပုံမှာအသင်းတော်ကိုတည်ဆောက်တာဖြစ်တယ်ဒါကြောင့်ခဏကျွန်တော်အချုပ်အားဖြင့်အားပေးခြင်းတယ်ကာအိနာကဲ့သို့ဘာသာရေးတက်နဲ့ဖျားကိုးကွယ်နေတဲ့အသက်တာလားဒါမှမဟုတ်ရင်အာဘီလကဲ့သို့ဝိညာဉ်ရေးရာပြောမဆိုယုံကြည်ခြင်းအားဖြင့်ယုံကြည်ခြင်းဆိုတာဘာဆိုဖျားကိုပြုတ်ပေးပြီးတဲ့အရာအလုံးဒီအတိုင်းပဲလို့ယုံတာဖြစ်တယ်အဲ့ဒီယုံကြည်ခြင်းနဲ့ကျွန်တော်တို့ကိုးကွယ်နေတာလားဒါမှမဟုတ်ရင်ဖာရီရှဲလို့ကိုကုသိုလ်ကိုအမေပြုတ်ပြီးတော့မှဖျားကိုးကွယ်နေသလားအဲ့ဆိုရင်ဘာမှအကျိုးခံစားရမှာမဟုတ်ဘူးအခွန်ခံလို့ပဲတနာခြင်းဂရုဏာကိုမျော်လင့်ပြီးတော့မှကိုရောပြုမှကျွန်တော်လွတ်မြောက်တာကိုရောရဲ့ကျေးဇူးတော်မှတပါအခြားသောမင်္ဂလာမရှိပါဘူးကိုရောလို့တကယ်ဖျားရှိမှယုံကြည်ပြီးကိုးကွယ်တဲ့အခါမှာတော့ဖျားဖြစ်စင်တဲ့မင်္ဂလာလွတ်မြောက်ခြင်းကျေးဇူးတွေအသီးသီးခံစားရတာဟုတ်တယ်လူစုတယောက်ကတော့ဖျားရဲ့ကယ်တင်တော်မူနိုင်ခြင်းကိုမယုံဘဲနဲ့ခရစ်တော်ရှိမှရောက်နေတာဖြစ်တယ်မယုံဘူးခရစ်တော်ကကယ်နိုင်တယ်ဆိုတာမယုံဘူးခရစ်တော်ဟာဖျားဖြစ်တယ်ဆိုတာမယုံဘူးနေဖျားရှိကျွန်တော်လာတဲ့အခါမှာတကယ်ယေရှုခရစ်တော်ဟာဘသူလဲဆိုတာအမှန်တကယ်သိပြီးမှအဲ့ဒီပုံမှာကျွန်တော်ကိုးကွယ်ဖို့ဟုတ်တယ်လူစုနောက်တစ်ယောက်ကတော့ကယ်တင်နိုင်ကြောင်းကိုယုံကြည်ပြီးတော့မှဝန်ခံပြီးတော့မှသူကလာတာယေရှုခရစ်တော်နဲ့တွေ့တဲ့အခါမှာခရစ်တော်ရဲ့ကယ်တင်ခြင်းကိုသူကောင်းကောင်းယုံတယ်ကောင်းကောင်းလေးဝန်ခံတယ်အဲ့ဒီအခါမှာသခင်ဖျားပြုတဲ့မင်္ဂလာကျေးဇူးကောင်းကြီးကယ်တင်ခြင်းသူသိမ့်ပိုက်ရယူခံစားတာဟုတ်ပါတယ်ဒါကြောင့်ဖျားရှိကိုကျွန်တော်လာတဲ့အခါမှာမိမိအသက်တာကိုပြန်လဲပြီးနှုတ်ကပတ်တော်နဲ့ညီဆန်းစစ်ပြီးဒီကလာဖျားစိတ်တော်နဲ့ထိတွေ့တဲ့ပူဇော်တက်ကဖျားစိတ်တော်နဲ့ထိတွေ့တဲ့တီဆူခြင်းချီးမွမ်းခြင်းနှုတ်ကပတ်တော်ဖတ်ရခြင်းမှစတော့ကျွန်တော်ပြုသမျှအရာအလုံးကဖျားဘုန်းတော်ထင်ရှားဖို့ဟုတ်ပါလေလို့နှုတ်ကပတ်တော်အဖြစ်ရောက်စီတိုင်းကိုဖျားသခင်ထူပဲကောင်းချီးပေးပါစေဆရာနေတကွအသင်းတော်ပေါ်မှာဖျားရှင်တာရွချီးမြောက်ကောင်းချီးပေးပါစေ thank you ပါ